မင်းလည်းပါအဲစောစောတည်းကတော့ကျွန်တော်ဒီ login view လေးပေါ့နော်ဟို Springs Bing နဲ့အသုံးပြုပြီးတော့ကျွန်တော်ရေးခဲ့တယ်ပေါ့နော်အာဒီတစ်ခါတော့ဗျာကျွန်တော် CSS ဘက်ကိုနည်းနည်းလေးထပ်ပြီးတော့သွားကြင်ပါတယ်ဘာလို့လဲဆိုတော့အစရကျွန်တော်ဒါတွေက color တွေကို define လုပ်ထားလိုက်တာပို့ပြီးစင်ပြင်ပြီဗျာဒီနေ့မှာနမူနာတွေနဲ့ကျွန်တော်ဒီမှာ border color တွေကျွန်တော်ဒီမှာနောက်ပြီးတော့ background color တွေကိုကျွန်တော်ဒီမှာ gray ဆိုပြီးရေးခဲ့တယ်ဗျာအဲနောက်ပိုင်းလဲကျွန်တော်ဒီမှာ class ကြီးအများကြီးထည့်လိုက်ခါမှာ color code တွေကိုကျွန်တော်ဒီမှာ hard code နဲ့ရေးနေဆိုတာဖြစ်လိမ့်မယ်အဲ့တော့ဒီ border color တို့ဒီ gray color ကိုကျွန်တော်ပြင်နေတဲ့အခါကျလို့ရှိရင် gray bar နေရာတွေအကုန်လုံးကျွန်တော်လိုက်ပြင်နေရလိမ့်မယ်အဲ့ဒါကတကယ်ကြတော့အေးအဆင်ပြေဘူးเนาะအဲ့တော့ကျွန်တော်အားလုံး globally သုံးလို့ရတဲ့ color တွေကိုကျွန်တော်ဒီမှာ attribute တွေ value တွေကိုကျွန်တော်ဒီမှာရေးသွားကြပါမယ်ဒီနေရာမှာကျွန်တော်ဒါဆိုလို့ရှိရင်ကျွန်တော် color တွေဘယ်လိုမျိုးလောက်ထားမလဲပေါ့เนาะဒီမှာသတ်မှတ်လို့ရပါမယ်ဗျာကျွန်တော်တို့ primary color ဆိုလဲprimary ဆိုပြီးကျွန်တော်ပြည့်ရလို့ရပါတော့သူ့ရဲ့ value တွေကိုကျွန်တော်ဒီနောက်မှာထပ်ပြီးသတ်မှတ်နိုင်တယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့ secondary ဆိုပြီးကျွန်တော်ဒီမှာပြထားလို့ရတယ်ပေါ့နော်ဟို value တွေကကျွန်တော်နောက်မှာထပ်ထည့်မှာပေါ့နော်အဲပြီးရင်ကျွန်တော်ဒီမှာ secondary parameter primary light ကျွန်တော်ပြီးခြင်းနဲ့ပြီးတော့မှ secondary light ကျွန်တော်ပြီးခြင်းနဲ့အဲဒီ color တွေကျွန်တော်ယူပြီးတော့အရင်ဆုံးသတ်မှတ်လိုက်မှာပေါ့နော်အဲပြီးတော့မှအဲ့ဒါတွေကိုကျွန်တော်တို့ပြန်ပြီးတော့ဆက်တော့မယ်တခြားကိုထည့်ကျင်တာရှိရင်လည်းထည့်လို့ရအောင်လုပ်ကြရအောင်ပေါ့နော်အဲလုံးလုံးစုံတော့ဗျာကျွန်တော်ဒီ color code ကို color scheme screen ဆိုပြီးကျွန်တော် share ကြည့်အောင်ပေါ့နော်ဒီနေရာမှာ color အပြည့်အဝရှိတယ်ဗျာ color hand ဆိုတာရှိတယ်ပေါ့နော်ဒီ color hand ကတော့ဟို color code တွေကိုကျွန်တော်ကြည့်ချင်လို့ရှိရင်အဲ့လိုတွေကိုကြည့်လို့ရတဲ့အရာဖြစ်တယ်ပေါ့နော်ဒီထဲမှာတို့ရွေးထားပြီးသား color ဆက်ထားပြီးသား color လေးတွေရှိပါတယ်အဲဒါတွေကိုကျွန်တော်တို့သုံးသွားမယ်ဆိုလို့ရှိရင်ဟိုရေးရတာကိုယ့်ကိုရေးရနေစာလို့ရှင်တော့တက်တာပါဗျာဟိုโอเคအဲ့ဒါဆိုကျွန်တော်ဒီမှာပြန်ကြည့်အောင်ပေါ့နော်အဲဘယ် color သုံးမလဲပေါ့ဟုတ်ပြီဒီ color ကိုကျွန်တော်သုံးရအောင်ပေါ့နော်ဒီ color scheme ကိုကျွန်တော်သုံးနေတယ်ဆိုရင်ဒီထဲမှာ color code တွေရှိရဲအဲဒါကတော့ primary လို့ကျွန်တော်ထားလိုက်မှာပေါ့နော်အဲသူ့ရဲ့တန်ဖိုးကို primary shop ထွက်ရသေးလားမသိဘူး color code နှစ်လေးချောက်ဒီ color code လားဟုတ်လား6ရောင်သူ့ copy ကိုလိုက်တယ် second primary light လို့ကျွန်တော်ပြင်မယ်ပေါ့နော်အော်ဒီမှာ shop ထွက်ရသေးတယ်တွေ့တော့ကပြီးမှမဟုတ်လို့ရှင်လဲကျွန်တော်ပြန်ကြည့်တော့ပေါ့နော်ဒီတော့ copy ကိုလိုက်တယ်ပြီးဒီမှာ shop ထည့်ပြီးတော့မှ secondary ဆိုပြီးကျွန်တော်ပြလိုက်အောင်ပြီးတော့မှသူ့ကိုကျွန်တော်နောက်တစ်ရောင် copy ကိုမယ်ပေါ့နော် okay အဲဒီ color ကိုကျွန်တော်ယူသုံးချက်အောင်ဗျာ background color ကိုကျွန်တော် transparent မဟုတ်ဘဲနဲ့ကျွန်တော် primary မဟုတ်ကျွန်တော်ဒီမှာ secondary လို့ပေးကြအောင်နော် secondary ဆိုပြီး background color ကို secondary လို့ပေးကြလိုက် okay ကျွန်တော်တို့ရေးထားတဲ့ css ဆိုတော့ကြည့်ရအောင်ဗျာဘယ်လိုဖြစ်သွားလဲဦးကြည့် login fx sample လေးမှာကျွန်တော်တို့ open with similar နဲ့ဖွင့်ကြည့်အောင်ဒီမှာ secondary color တွေဝင်လာတာကိုတွေ့ရလိမ့်မယ်ပေါ့နော်။အဲဒီလိုမျိုးတကယ်ကြောက်တယ်ကွန် transparent မကောင်းပါလေ။ transparent ပေါ့နော်။ transparent မကောင်းပြီးတော့မှ border color တော့ကျွန်တော်ဒီမှာ primary secondary light လို့ကျွန်တော်ပေးကြည့်အောင်။ဒါမှမဟုတ် secondary လောက်ပဲပြည့်လေပေါ့ဗျာ။ secondary လောက်ပေးမယ်။အဲသူ့လည်း secondary လို့ပေးအောင်။ဟုတ်ပြီကျွန်တော် preview နဲ့ကြည့်ကြအောင် preview နဲ့ကြည့်မယ်ဆိုလို့ရှင်သူ mouse over လေးတွေကလည်းအယောင်ပြောင်းသွားတာကိုကျွန်တော်တွေ့ရပါလိမ့်မယ်ပေါ့နော်အဲကျွန်တော်ဒီလိုမျိုးဒီတစ်ချိန် color ပြောင်းကျင်လာပြီဆိုလို့ရှင်လည်းကျွန်တော်တို့ကဘာပဲလုပ်ရမလဲဆိုလို့ရှင်အဲဒီထိပ်မှာအဲကျွန်တော်တို့ယူထားခဲ့တဲ့ tempo တွေကိုကျွန်တော်ပြန်ပြင်ပေးလိုက်တာနဲ့ကျွန်တော် color သိမ်းပြီးပြောင်းပြီးသားဖြစ်သွားပါလိမ့်မယ်အကုန်လုံးပါပေါ့နော်အဲဒီလိုမျိုး variable ဆိုကျွန်တော်ပြန်ယူသုံးသွားခြင်းအဖြစ်ကျွန်တော်တို့သိမ်းဆိုပေါ့နော်ဒီ primary secondary light မှာတခြား accent color တွေ
ကိုလိုချင်တဲ့ကာလာတွေကိုဒီထဲထည့်ထားလို့ရှိရင်ကျွန်တော်တို့ app တွေကိုလွယ်တကူသုံးလို့ဟိုဘယ်လိုခေါ်မလဲပြင်ပြောင်းလဲရလွယ်ကူတဲ့ app တွေတခုဖြစ်အောင်ရေးသားလို့ရနိုင်ပါတယ်ဗောနော်အဲဒီခေါက်တော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ် GDC ကမင်းလေးဖြစ်ပါတယ်